ကျော်ဆွဲထက်ရဲ့2024-2025 Annual Staff Party ခမ်းနားကြီးကိုဒီမှာရှိတဲ့မိတ်ဆွေများအားလုံးရဲ့လက်ခုပ်သံများနဲ့အောင်မြင်စွာဖွင့်လှစ်ကြောင်းကြေညာအပ်ပါရှင်စိတ်ချမ်းသာကြစေစိတ်နှလုံးပြင်ကိုကျမ်းမာကြစေရွယ်သုံးသွဲနာကင်းကားလာစေတောင်းစုတွေလိုတိုင်းနာပြည့်စေစံစပါးတွေပြေဖြိုးကျွယ်ဝစေဒါတရားပြည့်လူဒန်းနိုင်ကြစေရွှေမိုးတွေရွာသွန်းကားကြစေမောင်မယ်တွေချစ်ကြိုးသွဲကြစေယာနောင်ငယ်တာကြာလာပြီးချမ်းတာလို့စကားဒီမာကရာတင်ကန်တတင်တကရိုက်ကနေရွှေလျာစင်သက်ပြောင်းနေချိန်ကာလာစိုင်းနံကဘုံနောင်နဲ့စောင်းနံကဒူနောင်စောင်းနံကဒူနောင်နဲ့စိုင်းနံကဘုံနောင်ဘိုးဘွားတွေရေကြောကျင်းတို့ဤစင်လာတပားဟာလည်းမင်္ဂလာများစွာနဲ့ဥပုသ်ဆောင်ကုတို့တရားတွေလည်းရင်မာများစွာနဲ့ထင်ကြံသွားမှာပဲကျန်တဲ့ပန်းတွေဝင်ခံသွားပါရဲ့မွေးကြီးနိုင်မမီအောင်ကြိုင်နေကလာတကူပေမို့လာထူးနေတဲ့မြဖူးရဲတဲ့ခိုင်ရွှေဝါကွာမြမပြေး the bees are towering the nanda wing the bees are think a time on the sun yeah the bees are ching ha beauty raise a king rap your day and the miss I wish I knew ya ga to change ne udula changeတကြံကြပြီကွာမန်တပ်တွေအပြိုင်လာနေလက်ထဲမှာရေဖလားတွေနဲ့နှစ်သစ်ကိုကြိုဆိုဖို့လေတာအိုးတွေနဲ့ဒီပန်းတွေနဲ့တဲအိုးတွေနဲ့ဟိုလုံးတွေနဲ့ကြံတိုးတွေနဲ့ပျော်မြူးနေခဲ့ဒီခက်တွေနဲ့ရေပန်းနေခဲ့ခြေကစားတဲ့ခင်ချမင်ကြရင်ချင်းမြင်မစိတ်ထားဟာလာလေဒါပြီးရင်နှစ်ဆန်းကာလမျိုးလန်းရွာမကျန်ပြိတ်တရားနာကြမယ်ခုကာလမိတ်များစွာရာသီ12လတဲ့ရမ်းမဲလာပါရဲ့တနေ့ရဲ့နှုတ်ဆက်နေဝင်ကဘာလို့မှမသိဝမ်းနေရပါတယ် Nyama pie the breeze are towering the nanda wing up is something a time on the sun yeah the tea catching ha beauty raise a king rap your day ham yam yes I wish I knew ya ga to change ne udula change ne udula change Wow စင်မမခဏလောက်ဆောင်ပေးပါဦးရှင်အမတ်တရအစီအစဉ်လေးတစ်ခုရှိလို့ပါအဲ့တော့ကျမတို့ရဲ့နိုင်ငံကျော်ဆွဲထက်ရဲ့အလှလေးတွေเนาะပြောပါတယ်စင်မပြောပါတယ်ဒီမှာကကင်မရာပိုင်းဆိုလဲပြီးပြည့်စုံတဲ့ editing ပိုင်းရော social media ပိုင်းရောဒီမှာရှိတဲ့ကျမတို့ရဲ့ညီမလေးတွေမောင်လေးတွေရဲ့အလှပမိုက်စားတွေပေါ့နော် Okay ဆိုတော့အဲ့တော့ခုနကတော့ပါဝင်ဖြောပြပေးသွားတဲ့မောင်လေးတွေကိုလည်းစင်မြင့်ထက်သူပြန်ပြီးတော့ဖိတ်ပါတယ်ရှင်နောက်တစ်ပုတ်နဲ့ကမလို့တဲ့နောက်တာပါစင်မောင်ဖိတ်ပါတယ်ရှင် Okay အဲ့တော့ဒီ season ကတော့ကျမတို့ရဲ့ဒါနိုင်ငံကျော်ဆွဲထက်ရဲ့ Board of Director ကျမတို့မယမဖြိုးရဲ့ကျမတို့ Board of Director ဒေါက်တာမလေးမထက်သင့်စာအောင်တို့ကနေပြီးတော့အမတ်တရဒါ
စုချင်းမြင့်မဲ့အစီအစဉ်ဖြစ်ပါတယ်ရှင်အဲ့တော့စုချင်းမြင့်မှုအတွက်စင်မြင့်ထက်သို့ကြွရောက်ပေးပါရန်ချစ်ခင်စွာဖြင့်ဖိတ်ခေါ်ပါတယ်ဟုတ်ကဲ့ပါအဲ့တော့ပထမဦးဆုံးပြောရေးပေးသွားတဲ့ကျမတို့ရဲ့အဖွဲ့အတွက်အမတ်တရဒါချစ်ချင်းမြတ်တာအပြည့်နဲ့စုချင်းငွေ9သိန်းတိတိဖြစ်ပါတယ်ရှင် Congratulations နော်မောင်လေးတို့ညီမလေးတို့ဒါမှမသိအမဝင်ကပေးပါတယ်